这样子的到处我的车来了给独立三个三头鱼啊喏也是好比杜达高吧然后杜达来好吧好吧来好吧来吧他说这一点哎哦，那公路，那哦，那哦，那刚才有没有明确的？然后多少遍了？你们那个？哎，没搞到，那哦，外边呢？没事，来来来，叫你爸过来领肉。搞完了，住家。那房子不低啊，没有的呢，不低啊。我这个家也不见表面，不低啊，没有的。家我外边呢？妈了，来，我往一边。妈呀！好嘛，那婆婆给地瓜加了不会变。好吧。妈了，来，我吧。给爷爷写的呗，对的。我这边干两万来了，这不就两万？那婆子就两万吧。来，我喂。这不就两万？哎，土里三那个龙沙鲍鱼，土里三那个。完了吧？完了吧？完了吧？妈了，完了吧？我家有点呀。搞嘛嘞，都炸，来我嘛，嘛个来我嘛，基本老包嘞，呀，耶，土里头吧，嘛是，是工兵还是？是工兵了，我们专门留起的呀。搞嘛咯，大伯姐，玩你那玩嘛。大伯姐，来玩嘛。好，我来玩。那个包包呢？大伯姐，那这个不要不要，别了冬天的关，弄。不见嘛，都过，我把你不是农业的。那个人，我都不会比较可悲的，这个看的呢。你加入没了咯？没嘛，没加了。再录看到我这边。咱再写过，没瓜皮。给婆婆包嘛咯。他妈的，猪那片歪边，他们猪那个尼姑的啦。我好包边喏。猪那吧，那旁边弄阿伯的是最多的吧。妈个猪那吧。啥子钱？来猪吧，喏，来猪吧。咱都东边好点了，喏，那不米色的东西吧，不见穿的了，喏。妈个来猪吧。来猪吧。你放我来了，喏。啥不行？猪来吧，喏，猪来吧。这什么比例啊？对呀。兄弟，他妈的，搞不下去。搞嘛，那猪吧，那猪吧，喏，我那个，喏，猪嘛，我那里的，我那里的，喏，是啊，他留了我那里，少爷有脚呗，那呢？广东瓜的。猪来吧，那个猪来吧，那猪来吧，那个猪来吧，别。比我一不单，给搞的哎，朋友，比来比来远了，比来吧，比来比来远，不单也没家做的，吃亏呢，没搞了，好吧，别了，比来比来远了，哎呀，我们急啊，比来吧，比来吧，我讲你。哎，我比他一下，哎，我比一把一下。来，再过我。哎，我来吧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 。来点排骨的，来点羊肉的，猪的肉，炒完的，炒的够了。拍了拍了，没来就关，没来就收了。妈个拍了吧，好点过去呢。加油呢，加油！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 加
လေးပြန်လာပြီဟုတ်တယ်ကဲကောင်းပါတော့တူတာပွဲမပြီးပြီးသွားပါလားဖိုက်ပါမကတော့ဖိုက်ပါဆောက်ချင်လဲဖိုက်ပါနော်ဘာမှလုံးမရဘူးပြီးတော့ဟုတ်တော့ပြီးကျတဲ့ကစီဟုတ်ကဲ့ဘာမှလုံးမရတော့ဘူးဖိတ်ယူကြည့်ကဲပတန်ရဲ့ရှင်တော်တော့တော်တော်များများတွဲချော်သွားဖြစ်တဲ့တော့1 5ဆောက်ချင်နေရပါလားပတန်စားလိုက်1 5ပါ1 5ဖြစ်သွားပြီဟုတ်ကဲ့ပတန်ခေါ်လိုက်တာတော်တော်ကြီးတောင်းနေလိုက်တော့ဝေးပါနော်ကောင်းပါနော်ဖုံးလို့ပါချင်းလိုက်ပါတန်ကတော့ကူမတင်တော့ဗျာနော်ပိုက်လေးပါပါအားပေးရတယ်နော်အဲ့ဒါအားပေးတာကျေးဇူးတင်ပါတယ်ဒီဘွဲကတိုက်တိုက်ရကျောင်းသားချောင်းနားပါတယ်ဝါသနာရှင်တွေကိုကျေးဇူးပါတယ်ဒါတော့မဖြစ်နိုင်နော်ကောင်းပါလေသူတက်ကျန်ကတိဟုတ်ပါလား1 5ဝမ်းဝမ်းဖိုက်ပါဝမ်းဖိုက်ပါမတက်လိုက်ပြတာဆိုင်ရတာကတော့ပတ်ထားတော့ပတ်တယ်ဆက်ဆက်လေးကိုလည်းချတယ်နော်လက်ကင်းကတော့ training လေးတိုက်ပြပေးပါတယ်နော်ဒီဝိတ်လေးနည်းနည်းချတယ်နော်ပြန်ဆော့မှာပါဟယ်လိုကောင်းပါနော်ဘုံကိုဖိုက်နေရမှာအပေါင်းလွှင့်လာတယ်ဘာကြောင့်ချင်းချူတူရလဲဟေးကြည့်ကြအောင်လေနော်ဖုံးကိုပွဲရဦးမပြန်ကြရအောင်နော်ဖုံးကိုဒူးလေးအပွဲရဦးမပြန်ကြရအောင်ဆက်ဝါဖြစ်သွားရင်နော်ဒူးလေးရဲ့စတဲ့ပါတော့လုံးလုံးပါမင်းစားပဲလုံးလုံးမရောက်ဘူးဝါတော့တော့တော့လုံးချုပ်စီနော်ဆက်ဝါပါဝါဆက်ပါအောင်ဆုံးဘောကဝါဆက်ပါဝါဆက်ပါလေဝါဆက်ပါပြောင်းသွားတော့နော်ပြရစာပီတနိုင်ငံနေဟုတ်ကဲ့တကဘာလုံးမမီတာဗျာနော်စစ်ဝမ်းပါစစ်ဝမ်းပါစားပစ်ချင်းမဟုတ်စစ်ဝမ်းပါဗျလူလေးတို့စားပစ်ပါအာယူပါဟေးဟုတ်တယ်နော်ဒီကတော့ထားပါလားညီမပြောင်းရှိတော့ပဲနော်ကဲဒီလေးစားပစ်ဝေဝါစားပစ်ချင်းဝမ်းစစ်ပါစစ်ပါဝမ်းစစ်ပါကြည့်ရစင်မီလားမနေဘူးဗျဓမ္မပြေဦးလေကိုပြန်လှုပ်ပြီးဟိုမှရေးပေးရဲ့လူတဲ့ဝင်ရေးထဲပုံဗျစစ်ဝမ်းပါဆရာတော်ဆစ်ဝမ်းပါတန်လို့စားပစ်ပါဟုတ်ကဲ့ကိုအစ်ပါနေပါတတိယတော့ဟုတ်ကဲ့ဟုတ်ကဲ့ငါးပြီးရှင်းတယ်မကွင်းရှိတော့ကဲဒူးလေးစားပါလားမပေါ့ပါလား7 1ပါ7 1ဖြစ်ပါနော်ဒူးလေးစားပေးတာဒီဘက်ကိုတလုံးအလုတ်လုပ်ပါလား7 1ပါငါကတော့7 1ပါလားဒူးလေးစားပေးတာနော်ဒီကနေ့ကလုံးလုံးချင်တယ်နော်နေရာတွေရောက်တာ7 1ပါစားပေးလေကဲဘယ်မှာခဏလေးပြောတော့မှတော့ပို့ပေးနော်ကဲကိုဒူးလေးစားပေးပါဗျာနော်7 1ပါကဲကောင်းပါတော့တူတာเนาะတူတာ7ပါ1 7ပါ1 7ပါမင်းသားကြီးပဲပြောသွားတယ်မင်းသားကြီးဆုံးသွားတယ်ဗျာเนาะတူတာနိုင်သွားပါတော့เนาะဟေးမဟုတ်တိုင်းမဟုတ်ဘူးကတိတော့မတ်တက်ပြတ်မတ်တက်7ပါတော့တူတာ7ပါပြန်ပြေးတာမဟုတ်တူ7ပါဗျာ7ပါ27ပါเนาะကပ်လို့ကမက်တက်ပါရကိုပရန်တို့နိုင်ပါလေ72ပါအဲ့ဒါငါရွေးချင်တာပဲရေတူပါ72ပါ72ပါ27ပါ service chain 27ပါ27ပါပြကြည့်တော့ line နေပြดู7มาเนาะกับบลูซับไปบ่าเย็นหน่อยเนี่ยวางมาขัดกินเลยเบลายามเบลามั้ยอ่ะเย็นหน่อยเนี่ยเช็ดๆมาเย็นหน่อยแล้วตัว7ซาเมวินมาเลยเปียอ่ะ72บาต้องเสียมันนัมเบอร์ยาท่าบาเปียอ่ะนัมเบอร์นัมเบอร์บาคนนัมเบอร์นัมเบอร์บาเปียอะป้องเลยป้องเลยดู7มามาก็ดู7มาเปียကိုရအမကစီလေးကတည်းကဇက်တာကတည်းကပါရည်နဲ့ပါရည်လိုက်ကြတာနော်ပို့ရအောင်ပိုင်အောင်ပါနော်ပုတ်ကတံပိုင်ရတယ်ဒါရည်ကျန်ဆက်ဖိုင်လိုက်ပါဘောင်းပါနော်ဒူးလေးရတယ်ရက်ဆက်ပါဒါရည်ကျန်ဆက်ဖိုင်လိုက်ပါဘောင်းပါနော်ဒူးလေးရတယ်ရက်ဆက်ပါဒါရည်ကျန်ဆက်ဖိုင်လိုက်ပါဘောင်းပါနော်ဒူးလေးရတယ်ရက်ဆက်ပါဒါရည်ကျန်ဆက်ဖိုင်လိုက်ပါဘောင်းပါနော်ဒူးလေးရတယ်ရက်ဆက်ပါဒါရည်ကျန်ဆက်ဖိုင်လိုက်ပါဘောင်းပါနော်ဒူးလေးရတယ်ရက်ဆက်ပါဒါရည်ကျန်ဆက်ဖိုင်လိုက်ပါဘောင်းပါနော်ဒူးလေးရတယ်ရက်ဆက်ပါဒါ
မကတော့72ပါ72ပါစပစ်တယ်နော်ဒီရှင်းတော့စပစ်တိုက်ပါတကယ်ဟုတ်တယ်တို့တော့ပြည့်စုံစီရောက်တကယ်72ပါအဲ့ဒါ2ဝစိတ်ကြတော့ကိုယ်တော့ဒီဝင်လိုက်တော့ဆက်ပဲအော်မနော်တူတာမကတော့27ပါပြီဗျတို့ချုံလို့ရဲတော့လည်းတကယ်ကူးချင်မှဆိုရင်တော့ကပ်ပြီးစပစ်ကြောင်းလို့ဟောပါတော့ဒီကနေအော်မာနော်ဟုတ်ဟုတ်ဟာ72ပါ72ပါနော်တက်ကြီးချုပ်ထိုးလို့ပါလို့မှလည်းတာတာကြီးပွဲကြီးကျင်တဲ့ပုံပေါ်တယ်ပဲပြောင်းနေတယ်တာတာကြီးနော်အရာဝေးကြီးတိုင်းမှာပါဗျဘယ်မှာခတ်နေလဲတော့ကျွန်တော်မသိပါဘူးဗျ27ပါအားဖြင့်27ပါကတန်ရပါတော့ကတ်ကြီးရောချုပ်ထိုးကြနော်တူတာတော့ချုပ်ထိုးတန်လည်းပွန်းပန်လည်းမရှိပါဘူးနော်ကတ်တန်ခါတယ်နော်တူတာကလေးကိုရေခေါင်းရတာအဲ့ကြောင့်ပိုက်ရအောင်ပို့ပြီးရောရေခေါင်းရတယ်နော်ထောက်မှာပေါ့တွန်းပတ်စာပေခွက်နဲ့ကောင်းပါတော့ဒူးလေးရတယ်ကောင်းတယ်ဗျာကုစုလေးနေရာရောက်ချင်းလိုက်ထောက်တယ်နော်ဗျာကြီးရဦးပြောင်းကလပ်နေရောဦးအဲ့ဒါရောကျွန်တော်မသိပါဘူးနော်အမက72ပါပဲဗျာကျေလို့စပယ်လို့ရှိတော့နော်ကုစုလေးကလည်းအသက်ကြီးကြ7ဘက်ကလည်းကျွေးတော့မြန်မြန်ပါဗျာတိုင်းနေတာမင်းငါမို့ပေးရအောင27ပါအမကတော့27ပါ27ပါလေစပါ27ပါဟေး27ပါဟောပါဘုန်းဘုန်းအမကတော့72ပါပဲဗျာအေးဘာလဲ။ဟောနေရနော်။အေးဒီအေးသူ့ဖြွားရဆရာလေးကတော့အေးကြမ်းပြီနော်။တကယ်အချိန်မှာတော့ဟုတ်ပါရဲ့ဗျ။အမကတော့အေးသူ့ဖြွားပါပြီနော်။သူ့ရဲ့ service ကတကယ်ချော့ထိုးလိုက်ဒီအတိုင်းကိုဖြတ်ထိုးလိုက်တဲ့တကယ်တန်ဒူးလေးရ။အားရပါနော်ဒူးလေးရဲ့ service ကတကယ်အမပါဘူး။ဒီကွဲလဲဆရာလေးပေးကြမ်းတယ်လို့ပဲဒီကွဲလဲ W တူတာလို့လည်းပေးကြမ်းသွားတယ်ဗျ။ပတန်းရ။ပတန်းရ။ပတန်းရ။ပတန်းကျွန်တော်ဒူးလေးပါပြည့်စုံသွားတယ်တဲ့ဟုတ်လားဒူးလေးနဲ့ပတ်စပ်ပါရင်ပြည့်စုံတာပါဘာလဲဒူးလေးပြန်လာသူ့ရဲ့တကယ်အားတက်စေပါလေနော်သူပွဲမစခင်ပြောထားတယ်ဒူးလေးကအများကြီးပြည့်နိုင်တယ်နော်သူကရှင်းပန်းရှင်းတော့ရှင်းစဲဘာမှပြောရမလို့ဒူးလေးကတကယ်ကောင်းတယ်ကောင်ကဲအဲ့ဒူးပါဗျဒူးအဲ့ပါကဲကျွန်တော်ခြေသားပိုက်တယ်ကပေးလေအဲ့ရှင်လေးကပူပြီးတော့တော့ပေါ့ရအောင်ချစ်ချစ်လို့ရအောင်ဟောရအောင်ပေးလေးလည်းလည်းထားလို့ကိုလိုမောင်ကလုံးဝမရရဘူးနော်ကဲဒူးတားရဲ့ချုပ်လို့ပါချုပ်လို့ပါဝါရအမှတ်38ပါပေါ့လိုက်ပြောနော် 38 ဖြစ်သွားပြီနော် 38ပါဗျာကဲဒူးတားအပင်းနေတယ်ဟုတ်ကဲကိုကြီးကဲဥပြောင်းနေပြီပါလေဟုတ်တယ်ဗျာနော်ဒီနေ့တရား3 8ပါနော်အဲဝေးရကောင်းပါလေကောင်းပါလေဗျာ3 3ပါဒီလေးရဲ့ရှင်းထောင်းဘုံဘူရဲ့တက်ရှင်းတကယ်ပြကြကောင်းပါလေနော်3ပါ3ပါမအဲ3ပါ3 8ပါမ3 8ပါကဲကဲဘူးစားတယ်ဘုရားမင်္ဂလာ38ပါဗျာနော်ကောင်းပါတော့ဘူးလေးရလဲရက်ဆက်ပါရှင်းထောက်လာရဲ့တဲ့တော့မကြည့်ဘူးနော်83ပါဗျာဘူးလေးစားပစ်ပါဟဲ့ပြတ်ပတ်တန်38ပါဟုတ်ကဲ့ဗျာ။ဒါဘာလို့လဲ။ဒီလိုနဲ့မရပါဘူး။ဒီတော်ရစပ်ပါနော်။ဒါ8ပါ။အဲဒါကတော့မိ8ပါ။9 9ပါနော်။ဒါပေမဲ့မရှိသေးပါဘူးစမ်းနေ။ကဲဒီလိုရစပ်ပဲပိုက်မကျော်ပါဘူးဗျာနော်။ဟေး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 ။
ပါဝင်လို့မပါလေးရလိုက်သမားလေးငြိမ်သွားပါလားတဲ့ခုနကတော့စူးစူးငြိမ်နေတယ်နော်အဲ့လိုတွေ့ရအနိုင်ကောင်းစောမားရီကောင်းကဲအဲ့3ပါကဲလူတွေတော့ဘုံဘုံရဲ့ပွားတက်ခြင်းအောင်နော်ကန်းတော်ပြုတ်နေရမှရှိတယ်နော်မိုက်မကြီးပတ်တက်မပါလို့မရပါဘူးနော်ဘုံဘုံမပါဘူးဒါကိုထိုက်ရည်လို့နော်ဒီကဘာလဲညာညာလေးကြတော့ကောင်းပါတော့တူတာတူတာရဲ့တက်ခြင်းရှင်းတော့ကျိုးဝလာအောင်မရနော်ဇာကနေဇာကနေပဲနော်မကတိတိပါကဲကြည့်ပေးရအောင်လည်းဆက်ကျေးဇူးတင်ပါတယ်8 3ပါမကတော့8 3ပါ8 3ပါဒီလေးကြပါလားနော်တေးလေးကဲပတ္တစာပဲပြောင်းထိုးမှာဗျာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါပတ္တစာပဲပြောင်းလို့ရတယ်နော်ဟုတ်ကဲ့ပါနာနာကိုတုတ်ပြနေမှာခပ်ပြီလား8 3ပါ3 8ပါ3 8ပါစာပဲပါရှင်ကိုဝေးမပြောတော့ကြာကျင်တယ်ဟုတ်ပါပါနော်လိုက်ရဆယ်လေးဒီဘုန်းကြီးလေးပြတဲ့လူကြာကျင်တယ်ကျေးဇူးတင်ပါတယ်ကြာနော်ကျေးဇူးတင်ပါတယ်နော်ဘာသာကျင်တွေအကုန်လုံးကြည့်လို့ရအောင်လို့ကြည့်ခဲ့ကြတယ်ကြည့်ဒီပွဲပြီးတော့တော်စင်ပွဲပါနော်ဟုတ်ပါပါကဲဒါသမားလေးတွေနော်ရုပ်ခိုင်ကြည့်ပြီးအဲမပေးကြည့်ရအောင်နော်နောက်တော့နော်ကဲကပလူးစားပေးလို့ရန်ဆရာလေးပြန်ပြီးဘောတဲ့ဘောတဲ့အော်အဲ့ဒီမှာအော်ပါပါဒီကလေးဆောက်ပါနော်အဲ့ကျွန်တော်လိုပဲသူကတော့အဲ့3ပါပဲဗျာဟုတ်ကဲ့ကိုစင်ကျတော့ပြေးရများတယ်ဟုတ်ကဲ့ဒါဒီပါ3အဲ့ပါအဲ့3ပါဟုတ်ကဲ့ပါကိုအားပေးတော့ကျေးဇူးတင်ပါတယ်ခါနော်ကဲအခုချိန်မှာတော့တမတ်တက်တော့မယ်ဗျာနော်ကဲ9 3ဖြစ်သွားပြီနော်3ဖြစ်သွားပြီနော်ပတ်တယ်တော့မတ်တက်ပြီနော် 9 3ပါကဲဒီလေးစားကြတော့ဒီကတော့ကစားတော့မှလုံးလုံးစီကနော်ကဲပါတယ်တောက်တာလို့ချက်ပေါက်ပါမယ်နော်လက်3ပါလက်3ပါနှလုံးပြနှလုံးတော့ပေါက်သွားကြနော်နေရာပြစ်ထိုးတာကြီးနော်လက်3ပါလက်3ပါနော်ဘာလက်3ပါဆရာလေးလာဘူးလားမလာသေးပါဘူးဗျဟုတ်ပါတော့ဒူလေကောင်းပါလေ level 3ပါနော်ဒါတော့ level 3ပါနိုင်ရပါတော့ဒူလေကိုတော့1 3ပါ level 3ပါနော်ရှယ်မိုက်ဟုတ်တယ်ပါနော်ရှယ်မိုက်ပါနော်သူရဲ့ဆယ်ကြီးနေတဲ့တကယ်ဦးကြီးပွဲတွေမရှိပါဘူးနော်ပြောချင်တယ်ကတော့ပွဲတွေမရှိသေးဘူးက3 11ပါမင်္ဂလာ3 11ပါအဲ့လေဘာမှနော်ပတန်ချင်းနဲ့ထုံးနိုင်ရှိလို့လားလေဘာမှချင်းနဲ့လည်းနိုင်မှာကိုကတူအောင်ယောက်ျားလားဟာချက်ပေါ်လာကိုကြီးရပါလေဟုတ်ကဲ့ဟုတ်ယောက်ျားကြီးကတော့ဟုတ်တယ်တော့ရောက်တာနော်ပေါင်းပါနော်11 3ပါပါနော်မင်္ဂလာ11 3ပါပတ်ချကနော်ပတ်တယ်ဒီတော့တက်တာရောဟုတ်တယ်ပတ်တယ်တက်တာပါဒူးလေးစားပေးပါနော်11 3ပါနော်ကဲဒီဖြစ်တာနော်ဒူလေးရဲ့စာပေကတော့ထပ်ပေါက်နေမှာ3မှာပါကွဲ3ပါမှာလိုပဲပြောရမှာနော်7မှာ3မှာပါကွဲ3ရဲ့စာပေကလုံးလုံးဘောင်းစင်တက်ထားလို့ပဲတကယ်တချင်ကြီးရဲ့ပွဲဖြစ်သွားနိုင်မှာဟုတ်ကဲ့ပါနော်ကပလူအားပေးတဲ့လူတွေကတော့ကပလူနိုင်နိုင်ရှောင်းရှောင်းကပလူပဲဗျာဟမ်ဟောပါလေနော်3ကျွဲပါ3ကျွဲပါပဲနော်ဟာပါရှင်3ကျွဲပါနော်ရက်ဆက်ပါတယ်ဒူးလေးရဲ့ရှင်တို့ရိုက်ကြအောင်နော်ကွဲ3ပါခလိုရိုက်ပြမယ်ဗျာနော်ပြကြရင်ဘယ်သူမှကွဲတော့ခလိုရိုက်ရတယ်ဗျာနော်တော့တော့ခလိုမရိုက်တတ်ဘူးကွဲ3ပါဲတော့တော့နော်ဘတ်ဆောင်ရရဲတော့ဗျာနော်ကဲဟုတ်3ပါဟုတ်3ပါနော်ဟုတ်3ပါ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 ဟုတ်3
ဟောပါလေတူတာဟိုးဟုတ်ပါဟိုးဟုတ်ပါအဲ့ဒီဟောပါနော်လူလေးဟုတ်ဖို့ပါသာမကျင်ခုတ်ဖို့ပါနော်ဟိုးဟိုးကတူတပဲကောင်းနေတယ်နော်ဘာသာချင်းနဲ့မဖြစ်သေးဘူးတော့တော့ရရအောင်နော်လည်းလေဦးကြနော်။အောက်ချက်တော့မလို့အောင်တော့။အောက်ကဖိုက်ဟုတ်ပါဖိုက်ဟုတ်ပါတမက်တက်သွားပြီနော်။ဝစာပေတမက်တက်သွားပြီနော်ဖိုက်ဖို့ဖြစ်ပါနော်ပဒံမောနေပြီဖြစ်ဖြစ်လို့တဲ့နော်ပဒံကဒီဘက်နော်ချင်းကတဲ့တန်းတန်းတောင်ပဲဒီဘက်အချောင်းလုံးပဲပဒံရဲ့အသက်သာဆုံးပဲဟုတ်ပါဗျာဘယ်မှာရောက်ကောင်39နိုင်ပါနော်ဟုတ်ဒီဘက်က39ပဲပါနော်နိုင်နေပြီဟုတ်ပါတော့ဟုတ်ဟုတ်ဟုတ်နိုင်နေတောင်းချင်ပါနော်ဟုတ်ပါ39ကိုကျွန်းလို့မရဘူးမသိပါနော်ကောင်းပါနော်ဘုံကိုဟုတ်ဖိုက်ပါအမေပေါ့ခိုင်ပါနော်ဟုတ်ပါဟုတ်ကဲ့ကျွန်းနေပါပါဟုတ်ပါကဲ why ခုပါ why ပိုက်ပါပိုက်ပါပါနော်လေလိုက်ပွဲပြီးပါရင်နော်ကွန်မန်ဒါကြီးတို့ခြုံပါဗျခိုင်ခိုင်ပါဟုတ်တယ်ပြီးပါရဲ့ဟုတ်ကဲ့ဆရာပြောကြပါဟုတ်နေတယ်ကိုမင်းပေါ်တော့ဟုတ်ကဲ့ဟုတ်ကဲ့ white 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 ဘိုးကြီးကျူ yes white ပါခဲ့မတာတာဓမ္မကြီးဘိုးကလည်းကြိုက်တာပြန်တော့ white ပါနော်ပတန်ရဲ့မေယာလည်းဝင်လာပြီနော်ပတန်ရဲ့ပတ်နေရေတောက်ခိုင်းအောင်ကောင်းနေဗျာနော်ကဲရက်ဆက်ပါနော်ဟော white စပါသာဘကျင်ပတ်လို့စပါတော့ white စပါဘုန်းအင်ဂျင်နောက်မကြည့်ရအောင်အားလေးလူကြီးကတော့ဝင်းဝင်ကြည့်တော့မပေးရဘူးဝင်းဝင်ကြည့်တော့မပေးရဘူးနော် white စပါဝင်းဝင်ကြည့်တော့မပေးရဘူးရဲနာအောင်တော့ဆက်ကြည့်ပေးရတယ်နော်ကဲပြီးဆုံးပါပြီဗျာနောက်ပွဲရနော်ကဲပြီးဆုံးပါ15မိနစ်6မိနစ်15မိနစ်6မိနစ်ပြီးဆုံးပါနော်6မိနစ်နော်6မိနစ်ရရှိပါဒါလို့နိုင်ရရှိတော့ပါဗျာကျွန်တော်ဖေးလေးကိုလည်းမောင်လေးဥသာလေးကိုကြည့်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ဗျာပဒံကပြပါဟုတ်ကဲ့အဲခုနဘွယ်တစ်ဘွယ်ရှုံးတာတော့မကားနိုင်သေးဘူးဗျာလိုက်ချပါလိုက်မှာတော်စင်ဘွယ်ရှိပါတယ်နော်အတတိကတော့ဘာမှမလုပ်နော်နောက်မှလည်းတွေ့ထားတာနော်